အခုကကားထဲမှာဆက်နှုတ်လို့ရတဲ့အချင်းတွေကိုပြမလို့အခုငါတော့ထည့်ပြီးတော့ဖွင့်ပြီးတော့ဖွင့်လိုက်တဲ့အခါအဲ့မှာအစိမ်းရောင်တော့ပုံစံမျိုးပေါ်လာလိမ့်မယ်ဒီကလို့မပေါ်လာခဲ့ရင်ဆက်နှုတ်လို့မရဘူးကြားတယ်နော်အဲ့မှာတော့အစိမ်းမပေါ်လာလို့ဆက်နှုတ်လို့မရဘူးအဲ့ဒါဆက်နှုတ်လို့ရအောင်ဘယ်လိုလုပ်လဲဆိုတော့အဲ့မှာ brake ကိုဆောင်းပြီးတော့နင်းလိုက်တယ်ဆောင်းနင်းပြီးတော့လောချလိုက်တယ်တော့ပေါ်လာပြီအဲ့မှာအခုမှဆက်နှုတ်လို့ရမယ်ကြာနော်ဆက်နှုတ်လို့ရပြီအဲ့ဒါဘာကိုပြင်ရမလဲ